Chicken, people are in a set though, Manakuna Yanga. Legine, chop you, chia pega. Tida can do a best I can do, coy pullare. Do so tidine. Gangomune, Tida can pidu gagui tapuri. Tidu type web pipwagger in Yama. Do so tibega. Pidu gagui tapuri, a sniva lechene. No ute song elu. PVTV got songs and tishiabare. Teachini, tizi good tishi naibude. Tida can do go. PVTV gani. A coolu setter, mimian tabare. Okay, go each no PVTV gaba. ဒီနေ့မနေ့မှာဒီဂန်ကုန်းမြို့နယ်လေကြီးနဲ့ကြောက်ပြုတ်ဘက်ကဒေသခံပဲဆိုင်ခင်းတွေကိုခိုးရိပ်ဖို့လာတဲ့ပြူစောထီးတွေနဲ့ကျွန်တော်တို့ဂန်ကုန်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေထီထွတ်တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်အဲ့ဒီအခြေအနေကိုအခုတိတိလောက်ပြောပြပေးပါအောင်ခင်ဗျာနေ့မနေ့ခုနကြီးလောက်ချိန်မှာတော့ငါကိုလေကြီးတို့ကြောက်ပြုတ်တို့ဒီပြူစောထီးတွေညောက်
ပြီးတော့ဝင်လာတယ်ပေါ့နော်ဝင်လာပြီးတော့အချိန်မှာဒီပကဖတ်တွေကဒီပြပြလုံချင်းရင်းနဲ့ဒီခံခွန်းနဲ့တွင်ပကဖတ်တွေစောင့်ပြီးတော့မှပြန်လာပြစ်ခတ်ကြပြီကျွန်တော်တို့ပြည်သူ့ကာကွယ်ရေးအဖွဲ့တွေကလည်းပြစ်လိုက်တဲ့စနိုက်ပါနဲ့ပြစ်လိုက်တာပေါ့နော်ပြစ်လိုက်တော့အဲ့ဒီပြီးစောတိနှစ်ယောက်ဟိုကြဆုံသွားတယ်ဗျဟုတ်ကဲ့ပြည်သူတွေထိခိုက်မှုတွေရှိသေးတာဗျနောက်ဒီခြေရွာကနေ
ဟုတ်ကဲ့ပါဗျာအဲ့တော့ဒီအရင်ကတော့ဒီစစ်ကြောင်းနေလာပြီဆိုရင်စစ်သားအင်အားလုံးရင်းနေဒီအခုခံ အင်းရတော့ဒီစစ်ကြောင်းနေလာပြီဆိုရင်စစ်သားအင်အားလုံးရင်းနေဒီအခုခံဒီစမ်းမြို့ရွာပေါ့နော်ဒီမြစ်အရှိဖြစ်တန်းစမ်းမြို့ရွာကိုမိရှုအသွားတာရေနှုံးကလည်းဖြစ်ဖူးတယ်ဗျအဲ့ဒီရွာလေးကမိရှုခံလို့အင်ချီဒီရာကနန်းလောက်ကိုအကုန်လုံးပေါ့နော်ရွာလုံးကျွတ်အနီးပါမိရှုခံတဲ့ရွာလေးဖြစ်တယ်ဗျဟုတ်တယ်အဲ့လိုဖြစ်စင်နေရတော့ခဏခဏဖြစ်တယ်ဗျဟုတ်သူကဒီစစ်ကြောင်းနေနေပေါင်း